ခီးတော့ပြည်သူတွေစည်းစည်တွေဟိုနန်းနေနဲ့တချိန်ကပြပန်းခတ်စီကားကြတဲ့ရန်ကုန်ဘူရာကြီးရဲ့လက်ရှိမြင်ကွင်းဖြစ်ပါတယ်။ရန်ကုန်မြို့လိုပဲတနင်္ဂနွေလုံးကမြေထားဘူရာယုံနေဟာလူသူကင်းမဲ့နေပြီးရထားတန်တွေတိတ်ဆိတ်နေစေဖြစ်ပါတယ်။ကျန်းနာသိမ်းမှုကိုစံညာကြတဲ့မြေထားဟိုနန်းနေဟာမင်းအာနာဖီဇန်ရဲ့စီရီယန်လှုပ်ရှားမှုမှာတကြွစွာပါဝင်ခဲ့ပြီးတော့ချောက်လာကြော်လာတဲ့အထိလ
ါတယ်။သူဟာဟွန်နတ်သက်30ကျော်ရှိပြီဖြစ်တဲ့မန္တလေးမတရားမိထာလန်စကောင်းမောင်းကျွမ်းကျင်သူသူဖြစ်ပါတယ်။ကျန်းသာသိတဲ့အချိန်မှာအလုံးမစင်းမှုအမိတ်အာနာဖီစံတာကြောင့်မြေထောင်းဝန်ထမ်း 9600 ကျော်ဟာအလုပ်ထုတ်ခွင့်ရပြီးဝန်ထမ်းလိုင်းကန်းကနေဆင်းပြရသလိုချုပ်ဟာစစ်ကောင်စီရဲ့အမှုဖွင့်ခြင်းကိုလည်းခံရပါတယ်။အာနာဖီစံရေးဆလုပ်တဲ့အချိန်မှာမြေထားလုပ်သားတွေဟာအရှာကျွမ်းကျင်တဲ့အလုပ်မရှိတာကြောင့်ခက်ခဲနေတဲ့ရင်ဆိုင်ခဲ့ရပြီးပြည်သူတွေရဲ့ကူညီထောက်ပံ့မှုအပေါ်မှာမိကိုကြကြရပါတယ်။အာမြေထားဝန်ထမ်းကနေကြရဲ့ဗျ။တော်တော်များများလေးအချိန်ကမရှိခဲ့ဘူးကတက်လာကြတယ်ဒီလိုဟိုကူလည်းမကျေနိုင်လူပွားနေဖို့တော့အလုံးအလုံးညလုံးကြည့်ကြည့်လေကျေလို့ဘယ်လောက်ကျော်တော့ခါမလဲတော့ခံလာကြပါတော့ခံလာကြပြင်ချင်းကျော်တော့ခါမလဲဆိုတဲ့ကြီးရတယ်ကျိုးနေနေတော့မလီရတဲ့အချိန်မှတော့မှကျေလို့ညလုံးသားကြီးရတော့ဒီလောက်ကျော်ပြင်းနေတယ်နာခံလာခြင်းနဲ့လုပ်နေတာကကျွန်တော်ဘဝကြီးပြဿနာကများတယ်ဒီမထင်ဘူးဒီတော့လည်းမထင်ဘူးကွာသူကဘာလို့မှလည်းဆိုပြီးဒီကုန်လို့ဒီပြဿနာကြတဲ့ညာနေတယ်အဲ့တော့ဒီလိုကြီးအောင်တော့ခံရတာပဲကျွန်တော်အမြင်လို့အားလုံးကလည်းတော်တော်လေးစိတ်တိကျကုန်တယ်။အားလုံးကဒီမဲ့သူကတော့ကြားလာကြတာပဲဒီလိုကူကတော့မရမဆဲတော့ဘူး။လုံနေနေစရာဆွန့်ပြီးစီတန်လောက်ကြတဲ့ဝန်ထမ်းအများစုဟာဘုန်းတော်ကြီးကျောင်းနေဖရာကျောင်းနေနဲ့အလှရှင်နေစီစဉ်ပေးတဲ့အဆောင်တွေမှာနေထိုင်နေကြရပါတယ်။အချို့တွေကလည်းသက်ဆိုင်ရာဆွေမျိုးတွေစီမှာနေထိုင်ကြသလိုကိုယ်စီစဉ်တဲ့ကိုယ်ငှားရမ်းနေထိုင်ကြသူတွေလည်းရှိပါတယ်။ကျောင်းသားဂျပန်လှုပ်တွေလှုပ်ကြပြီးအာနာဖီဇန်ရေးကိုတောက်ခံထားကြတယ်လို့မြေထောင်းဝန်ထမ်းတူကပြောပါတယ်။ဆီကကျောင်းစားတဲ့အဆင်ပေါ်တော့ဒီလိုသူတို့သားတွေအားလေးဒီပါလိကျောင်းစားတဲ့အဆင်ပေါ်တော့ဟုတ်ဟုတ်သူ့ပုံမှန်သူ့ပုံမှန်ကောက်ကောက်ဆန်စတော့အဲ့လိုစားပြီးတော့တက်နေနေနေရာတွေနဲ့ဝင်ရအောင်လုပ်နေကြတယ်။အဲမိစ္ဆာရဟိုဒီသားဒီတိုင်းဝင်နေပတ်ပြီးတော့သူကြီးစားဖို့ကတက်နေတာကြီးလေဒါဘူးတော့ကမ္ဘာကြီးဟာစုကြီးဆုံးမအစီအစီဒါပေမဲ့အစီအစီတွေနဲ့ဒီလိုဒီအလုံးကြီးသူရှင်မှာဆံကားရတာကလေးလာသူဒီလက်ရှိရလောက်မဟုတ်သူရဲ့စိတ်ကလည်းပြင်းအားမရှိဘူးမြထားဝန်ထမ်းရဲ့6လကြာအာနာဖီဇန်မှုကြောင့်စစ်ကောင်စီရဲ့မြထားခီးတဲ့ပို့ဆောင်ရေးဟာလုံးဝရပ်တန့်နေပြီးဟန်ပြဖြစ်တဲ့စားဖို့ရထားအနည်းငယ်သာထွက်ပြနေကြောင်းမြထားစကောင်းမောင်းသူတွေကတနည်းတညွတ်ထဲပြောကြပါတယ်။ရန်ကုန်မန္တလေးလမ်းမန္တလေးမြကြီးနားလမ်းတွေမှာတနည်းကိုစားဖို့ရထားတတိသာအစုံစံထွက်နိုင်တယ်လို့ပြောပါတယ်။ကျွန်တော်တို့စစ်ကောင်စီကဘာကဘုလိုမျိုးတင်နေအားနဲ့ရဲကြာရင်လာနေရှိပြီးတော့ဒုက္ခနဲ့ဆင်းရဲနေအခုပဲခါမှမရှိဘူးဝန်ထမ်းတွေတော့တော်တော်တက်တက်ရှိပြီးတော့အလုပ်ကိုကျွန်တော်တို့အခုချိန်မှာလုပ်နေရတာကိုအားကြီးတယ်ဗျာဆရာကြီးပါလားကွာကိုလည်းကျင်းနေတယ်ကျွန်တော်တို့ကပိတ်သက်တယ်လို့မကင်းပါဘူးဗျာကျေလုံးရလိုက်လို့တခုအင်္ဂါအဲ့ကျတော့ကလုပ်ပြရလိုက်ရတယ်လို့ကျွန်တော်တို့ကစစ်ဆလိုက်တာဘဝတစ်ခုစစ်ဆလိုက်ရတယ်ငါလည်းလူကြီးစစ်လိုက်ရတယ်ဒီမျိုးတွေဆိုတော့အဲ့ဒီအားမင်းရဲ့အရုပ်သက်ရှိတဲ့အချိန်မှာလုပ်ပြနိုင်တဲ့လူတစ်ခုကလည်းလုပ်ပြလိုက်ရတယ်ဆိုတော့စိတ်နဲ့ပဲနေကြတာစစ်ကောင်စီကမြေထားလုပ်ငန်းတွေပြန်လည်လည်ပတ်နိုင်မှုအမှုတွေရုပ်သိမ်းပေးမယ်လို့မလုံးပေးတာတွေအခြားပုံမှားတွေတို့မယ်လို့ချင်းချောက်တာတွေပြုလုပ်ခဲ့ပေမဲ့ဝန်ထမ်းတွေကတော့အာနာဖီဇန်ရေးဆက်လုပ်သွားမယ်လို့ပြောကြပါတယ်။မန္တလေးဘူရာကြီးမှာမြေထားဝန်ထမ်းတစ်ထောင်ကျော်ရှိပြီး800ကျော်ဟာစီဒီအမ်ပြုလုပ်ထားဆဲဖြစ်ပါတယ်။ဒုက္ခပေါင်းစုံနဲ့ရင်ဆိုင်နေရတဲ့ပြည်သူတွေဟာမြေထားဝန်ထမ်းတွေကိုအရင်လိုအပြည့်အဝထောက်ပံ့မကူညီနိုင်ပေမဲ့အတတ်နိုင်သောအဆင့်ပြေအောင်ကူညီဆောင်ရွက်ပေးနေတယ်လို့မ
မန္တလေးမြို့ကစေနပ်ဦးနဲ့တူကပြောပါတယ်ဒီကောင်ကိုတမ်းမှန်တယ်ဗျာမာတူလုံးကိုပါနေပြီတော့ဘန်းလေးမှာဒုက္ခရောက်နေတယ်ဒိဋ္ဌာထောက်ပါအောင်ယမကြီးကထောက်ပါအောင်ဆိုတာဆက်မရှိဘူးအခုကကအလုံးမကျမလို့ပြောတာထောက်ဆောင်ရတဲ့ဘုရားရှိသောနေခဲခဲကြောင့် CDN ဖြုတ်တဲ့သူတချို့ရှိပေမဲ့မြေထားအာနာဖီဇန်မှုဟာလက်ရှိချိန်ထိ80ရာခိုင်နှုန်းအမီနေကြောင်းဆက်လက်ပြီးအဆုံးထိတိုက်ပွဲဝင်သွားမှာဖြစ်ကြောင်းမြေထားဝန်ထမ်းတွေကပြောပါတယ်ပြည်သူတွေဝင်ကြနေကြတော့ပြည်ရောတို့ပြောရင်ဆိုတာအစ်စပါလေဆိုဒီဒီချိန်ကမှဒီကျွန်တော်တို့ပြည်ပြည်ပါလို့မနေလို့ရှိဒီစခန်းမှာသူတွေအများတို့ကရောက်နေတော့ကကျမကြီးတည်းရဲ့ခွင့်ကျွန်တော်စီရင်ကငါထားပြတယ်ငါလည်းဒီပေါ်ကိုကျွန်တော်ပြောရင်အပြောလည်းမပြောရင်ဒီဆက်အားလာဘူးလို့ပြောတယ်ငါလည်းနားလည်တယ်အခုပုံပြောရင်တင်းကချင်းဖြစ်နေတဲ့ချက်စားကြည့်စားတော့တယ်စားပြတယ်ကျွန်တော်တော့ရှုံးနေမှာပေါ့ဘယ်လိုပြောမလဲဒီပေါ်ကိုကျွန်တော်အကြောင်းကောင်းအားလုံးရဲ့ပုံလေးပါလေကျွန်တော်လက်ရှိရတည်ရရှိတော့ဒီအားလုံးကတော့အားလုံးကတော့ဒီလိုပဲ Yo ni cámara.